အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ The Life အမှုတော်မြတ်လုပ်ငန်းနေပြီးတော့သခင်ယေရှုခရစ်တော်ဘုရားရဲ့နာမတော်၌မင်္ဂလာရှိပါစေကြောင်းညီကိုအမောင်နှမအားလုံးတို့ကိုကျေးဇူးနှုတ်ခွန်းဆက်တာရင်းနဲ့ပဲဒီကနေ့ကျွန်တော်တို့ရဲ့အစီအစဉ်လေးကိုစပြုမှာဖြစ်ပါတယ်ဒီစီစဉ်လေးကတော့2024ခုနှစ်ခရစ်ယာန်အိမ်တော်ကျွန်တော်တို့စဉ်းစားဆင်ခြင်းရမယ့်နေ့ရက်ကာလတွေကိုကျွန်တော်တို့တစ်ပြေးချင်းချင်းကပ်ပြီးတဲ့အခါမှာကျွန်တော်တို့အိမ်တော်တွေအတူတကွဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းရာရစ်ကိုကျွန်တော်ပူဇော်နိုင်ဖို့ရန်အတွက်လာကျွန်တော်အိမ်တော်တွေရဲ့ဘဝအသက်တာအေးကျွန်တော်တို့အိမ်တော်ပြုဖို့ရန်ပြင်ဆင်နေတဲ့လာညီငယ်ညီမငယ်တို့အားလုံးတို့အတွက်ခရစ်ယာန်အိမ်တော်အတွက်ကျွန်တော်တို့ဒီအစီအစဉ်လေးကိုကျွန်တော်ပြင်ဆင်ပြီးတော့စီစဉ်တင်ဆက်နေကြတာဖြစ်ပါတယ်ဒီနေ့ကျွန်တော်နှုတ်ကပတ်တမန်ကျမ်းစာရောမြတ်နဲ့တကွပြောကြဖို့ရန်ပြင်ဆင်ထားတဲ့အကြောင်းအရာတော့အဖတ်အခန်းကြီး5အပိုင်ငယ်27ကနေပြီးတော့33ထိမှာပါတဲ့ခင်မွန်တယ်နဲ့ဇနီးတယ်တို့ရဲ့ဒီဘဝတတဘလိုမျိုးများရှောက်လန်းဖို့ရန်အတွက်တင့်လျော်တယ်ဆိုတဲ့တမန်တော်ရှင်ဘောလူရဲ့အကြံပြုချက်ကိုအခြေပြုပြီးတဲ့အခါမှာဒီနေ့ကျွန်တော်တို့ဒီစဉ်းစားသွားမှာဖြစ်ပါတယ်ဒါမှမဟုတ်ကျွန်တော်ရဲ့ခေါင်းစဉ်ကတော့ဒီလက်ထပ်ထားတဲ့ဒုမဟုတ်အိမ်တော်ဆက်ဆံရေးတစ်ခုမှာပေါ့နော်ဇနီးတယ်နဲ့ခင်မွန်တယ်တွေကဘလိုမျိုးများအတူတူလက်တွဲပြီးတော့ဟိုကောင်းတဲ့အရာတွေကိုပျော်ရွှင်ကြမလဲခက်ခဲတဲ့အရာတွေကိုကျော်ဖြတ်ကြမလဲဒီဆက်ဆံရေးကိုအကောင်းဆုံးဖြစ်အောင်တိဆောက်ကြမယ်ဆိုတာမျိုးနှုတ်ကပတ်တမန်ကျမ်းစာရောမျက်နှာညီဒီနေ့အတူတူစဉ်းစားသွားဖို့ရန်အတွက်ဖြစ်ပါတယ်ဒီနေ့ကဘာပေါ်မှာလာတည်င်းလာအဟော့ဆုံးတည်င်းတစ်ခုရဲ့မှာဆိုလို့ရှိရင်တော့အဲ့ဒါဘာပါလဲဆိုရင်တော့လင်မယားပွဲတဲ့အကြောင်းပါကဘာပေါ်မှာအဟော့ဆုံးတည်င်းထဲမှာပါတယ်လို့ပဲကျွန်တော်ပြောရမှာဖြစ်ပါဘာလို့လဲဆိုတော့အမေရိကန်နိုင်ငံလူမျိုးတော်မှလက်ထပ်ထားပြီးသားစနီးမယားတွေစုံတွဲတွေအိမ်အောင်တွေရဲ့60ရာခိုင်နှုန်းကျော်80ရာခိုင်နှုန်းကပြန်လဲပြီးတော့ဟိုကွဲသွားကြတယ်ဆိုတော့တည်င်းနေပတ်တန်းနေလာစစ်တန်းနေသူတည်တနာပြုချက်တွေကိုကျွန်တော်တွေ့နေအဲ့တော့ကဘာပေါ်မှာလက်ချက်ထိမ်းများခြင်းနဲ့လူနှစ်ယောက်အတူတကွနေထိုင်ပြီးတဲ့အခါမှာပေါင်းနေဆက်ဆံတဲ့ဆက်ဆံရေးတာတိတ်ပြီးတော့ဟိုအလေးနက်ထားစရာအကြောင်းမရှိတော့ဘူးလားလို့ကျွန်တော်ဆက်ဆက်ပြီးတော့စဉ်းစားစရာတွေဖြစ်လာပါအဲ့တော့လက်ထက်တယ်ဆိုတဲ့အကြောင်းအရာပေါ်မှာလည်းအတိတ်ပဲအမျိုးမျိုးဖွင့်ဆိုကြတာတွေရှိလာကြပါဒါကြောင့်မလို့ဒီလိုအခြေအနေတွေအမျိုးမျိုးဟလားကဘာမှာတိုးတက်လာတယ်လူနှစ်ယောက်အတူနေတဲ့ကိစ္စဟာတချို့ဆိုလက်ထက်ပြီးတော့အတူနေကြတချို့လည်းလက်မထက်ပြီးတော့အတူနေကြတချို့လည်းလက်ထက်ပြီးတော့အတူလည်းခဏပဲနေကြနောက်ပိုင်းကျကွဲကြတယ်ဆိုဒီလိုဖြစ်ပျက်တွေ background တွေဟလားကဘာပေါ်မှာဖြစ်နေတာတွေ media တွေပေါ်မှာကျွန်တော်တွေ့နေရတဲ့အရာတွေအားလုံးကိုကျွန်တော်တို့အကြံပြန်သိထားပြီးပြီဆိုလို့ရှိရင်တမန်ကျမ်းစာတော်မြတ်ကရောကျွန်တော်တို့ကိုဘလို့ဖြစ်စေခြင်းလဲယုံကြည်သူခရိယန်တို့ရဲ့လက်ထပ်ထိမ်းများခြင်းဒီလက်ထပ်ထိမ်းများခြင်းပေါ်မြင်တဲ့အမြင်ဒီလက်ထပ်ထိမ်းများခြင်းခရီးစဉ်ကိုရှောက်လန်းတဲ့အခါမှာကျွန်တော်တို့ကဘလို့မျိုးရှောက်လန်းရမလဲဆိုတာမျိုးတမန်တော်ရှင်ပေါ်လူကခွန်အားပေးထားတဲ့အကြောင်းအရာလေးနဲ့ကျွန်တော်ဒီနေ့အတူတူခွန်အားယူဖို့ရန်တော့ဖြစ်ပါအဲ့တော့ Ephes Orders အခန်းကြီး5အပိုင်ငယ်27ကနေပြီးတော့အခန်းကြီး5တော့အပိုင်ငယ်27ကနေစပါခရစ်တော်ကိုခံညာသောအဖြစ်အချင်းချင်းတယောက်ကိုတယောက်ကိုကိုနှိမ့်ချလျက်နေကြတော့တော့ပထမဆုံးအချက်ကတော့တမန်တော်ရှင်ဘောလူကတယောက်ကိုတယောက်နှိမ့်နှိမ့်ချချာနဲ့နေရမယ်လို့ပြောပါတယ်တော့တယောက်တယောက်မမာနထားလို့မျိုးတယောက်ကိုတယောက်သူခေါ်မှငါခေါ်မယ်သူစားမှငါစားမယ်အဲ့ဒီသဘောနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ဟို relationship လို့ပြောတဲ့ဟလာတမီးစား relationship ပဲဖြစ်ဖြစ်အိမ်အောင်ပြုတ်ပြီးတဲ့ဟလာလူနှစ်ယောက်ရဲ့ relationship ပဲဖြစ်ဖြစ်တော်တော်လေးကိုမလွယ်ဘူးဆိုတော့အဲ့တော့ပထမဆုံးတတိပြုတင်တာကတော့နှိမ့်ချခြင်းဖြစ်တယ်လို့တမန်တော်ကြီးရှင်ပေါ်လိုကဒီညမှာအကြံပေးပါအဲ့တော့တဝူတူနှိမ့်ချပြီးတော့ဆက်ဆံခြင်းဟာအိမ်တော်မှာကျွန်တော်တို့ဟလာအကောင်းဆုံးကြော်ဖြတ်နိုင်မှုအတွက်ရေရှည်ကိုသွားနိုင်မှုအတွက်အကောင်းဆုံးသောစိတ်တဘောတာတစ်ခုဖြစ်တယ်ဆိုတာလည်းနောက်ပထမတစ်ချက်အနေနဲ့ကျွန်တော်တို့မှတ်သားဖို့ဖြစ်ပါတယ်အဲ့တော့အပိုင်ငယ်20နှစ်မှာအချင်းမိမတို့သခင်ဖျားကြီးအုပ်ဆိုးတော်မူခြင်းကိုဝန်ခံတဲ့ကဲ့သို့ကိုယ်ခင်မွေးအုပ်ဆိုးခြင်းကိုလည်းဝန်ခံကြတော့အပိုင်ငယ်22ကနေစပြီးတော့တော်တော်များများကိုနည်းနည်းဆက်သွားတဲ့ခါမှာအမျိုးသမီးများပေါ့တနည်းအားဖြင့်အိမ်တော်ရှင်အမျိုးသမီးများတို့တမန်တော်ရှင်ဘောလူကဒီနေရာမှာဘယ်လိုပေါ့တိုက်တွန်းခွန်အားပေးတာကျွန်တော်တွေ့နိုင်မှာအဲ22နှစ်မှာကျတော့အမျိုးသမီးတို့ဟလာမိမတို့သခင်ဖျားကြီးအုပ်ဆိုးတော်မူခြင်းကိုဝန်ခံတကယ်ဆိုကိုယ့်ခင်မွေးအုပ်ဆိုးခြင်းကိုဝန်ခံကြလောလို့ပြောပါတယ်ဆိုတော့ဒီအရာပေါ်မှာတော့များသောအားဖြင့်ရာစုနှစ်ပေါင်းများစွာမှာအမျိုးသားတွေဟလာကြီးဆိုးတယ်လို့ပြောရမလားအမျိုးသားတွေဥစားပေးခံရတယ်လို့ပြောရမလားပေါ့နော်အဲ့ဒီစနစ်ကြီးနဲ့ကျွန်တော်တို့ကမ္ဘာလောကကြီးကမောင်းနှင်လာခဲ့ကြတာဟုတ်နော်အမျိုးသားတွေရဲ့ဟလာအိမ်တော်မှာဆိုရင်
လဲအိမ်တော်ဦးစီးရအမျိုးသားဖြစ်တယ်ဟလားဖွဲ့စည်းမှဆိုရင်လဲအမျိုးသားတွေရပဲဟလားနိုင်ငံတော်သမ္မတတွေလုပ်ခဲ့တယ်ဝန်ကြီးချုပ်တွေလုပ်ခဲ့တယ်စသဖြင့်မဒီလိုတော့အဲ့ဒီအခြေအနေမျိုးကိုဥတီပြီးတော့ကျွန်တော်စဉ်းစားလာတဲ့အခါမှာဒီကြမ်းကြက်ကိုဖတ်တဲ့အခါမှာအမရဦးမိမယောက်ျားပြောသမျှနားထောင်ရမှာလားဆိုတဲ့နားထောင်ရမှာပေါ့ဆိုတဲ့ဟလားအခြေအနေစဉ်းစားမှုတွေနဲ့တမန်တော်ကြီးရှင်ဘောလူရဲ့ပြောဆိုခြင်းတွေကိုကျွန်တော်တို့အတိတ်ပဲဖွင့်ဆိုကြပါဒါပေမဲ့ကျွန်တော်တော့အပိုက်22ကိုသဘောကျအောင်သူကဘာပြောလဲသခင်ဖရာရဲ့အုပ်စိုးခြင်းဖရာသခင်ရဲ့စကားကိုကျွန်တော်တို့နားထောင်တယ်လို့တဲ့ယောက်ျားတနည်းအားဖြင့်အမျိုးသားခင်မွန်းရဲ့စကားကိုနားထောင်ပါလို့ပြောတာအမိတ်ပြညတ်ပေးတာဒါမှမဟုတ်ယောက်ျားတွေကမိန်းမတွေတဲ့ပို့ပြီးတော့ပါလုံးနေလို့ပြောနေတာမျိုးတမန်တော်ကြီးရှင်ဘောလူရဲ့ဒီခွန်အားပေးချက်မှာအကြံပြုချက်မှာမပါဘူးလို့ပဲကျွန်တော်စီထဲမှာပြပြဝဝခံစားရပါတယ်သူကဘယ်လိုပြောလဲဆိုဖျားတခင်စကားကိုမင်းတို့နားထောင်မလို့မျိုးပဲတဲ့ကိုယ့်ရဲ့ခင်မွန်းရဲ့စကားကိုကျွန်တော်နားထောင်ဥမာအဖြစ်ကျွန်တော်တို့ရဲ့ခင်မွန်းတဲ့ဟာကျွန်တော်တို့ရဲ့လှုပ်ဖို့ဆောင်ဘက်တယောက်အဖြစ်ကျွန်တော်တို့လာဇနီးတဲ့တယောက်အနေနဲ့ပေါ့နော်လက်ထပ်ထားတဲ့အမျိုးသမီးတယောက်အနေနဲ့မြင်လိုက်မယ်ဆိုရင်လဲဒါဒီကိစ္စလေးကဟိုပေါ့ပေါ့ပပလေးနဲ့ပူပြီးတော့မြင်ဝေါ်တော့တမန်တော်ရှင်ဘောလူကအပိုင်ငယ်22မှာအမျိုးသမီးတွေဟလာတနည်းအားဖြင့်အိမ်ောင်တဲ့အမျိုးသမီးတွေကိုပြောထားပြန်မယ်နောက်ပိုင်းမှာအိမ်ောင်တဲ့အမျိုးသားတွေကိုလည်းပြန်ပြီးတော့သူဟိုအကြံပေးထားတဲ့အကြောင်းအရာလည်းရှိပါဒါနောက်ပိုင်းဆိုရင်ကျွန်တော်တို့ပူပြီးတော့ရှင်းလင်းသဘောပေါက်သွားတော့ကျင်းနေတာတော့ယောက်ျားတွေကဆုံးဖြတ်ချက်ချသူဥဆောင်သူသူတို့ရဲ့စကားအတီးဖြစ်သူအဲ့လိုမျိုးမဟုတ်တာတော့ကျင်းနေတယ်လို့အပိုင်ငယ်22ကိုဖတ်ပြီးတဲ့အခါမှာကျွန်တော်နားလေသဘောပေါက်လို့ရပါ23ရောက်တဲ့ခါကျအကြောင်းမူကခရစ်တော်ကြီးအသင်းတော်ကြီးအပေါ်မှာခေါင်းဖြစ်တော်မူတကယ်တော့ယောက်ျားစီမိမိခင်မွန်းကြီးအပေါ်မှာခေါင်းဖြစ်ခရစ်တော်ကြီးလည်းမိမိကိုယ်ကိုကယ်တင်တော်သူဖြစ်တော်မူ၏နော်ဒီနေရာမှာဒီအပိုင်ငယ်22နဲ့အပိုင်ငယ်23ကတစ်ဆက်တည်းကိုပဲတမန်တော်ရှင်ဘောလူကပြောပါတယ်နော်ခရစ်တော်ကြီးအသင်းတော်ကြီးအပေါ်မှာခေါင်းဖြစ်တော်မူတကယ်တော့ယောက်ျားလည်းမိမိခင်မွန်းရဲ့အပေါ်မှာခေါင်းဖြစ်တယ်ခရစ်တော်ဒီလဲမိမိကိုယ်ကိုကယ်တင်တော်သူဖြစ်တော်မူတယ်လို့ပြောတယ်ဆိုတော့အဲ့ဒီကျမ်းပိုင်နှစ်ခုကိုဆက်ဆက်ပြီးတော့ကျွန်တော်စဉ်းစားမယ်ဆိုလို့ရှိရင်ဩမျိုးသားတော့ဟလာအသင်းတော်မှာခရစ်တော်ကအမြင့်မြတ်ဆုံးတော်သူဟလာခေါင်းဖြစ်တယ်လို့ပဲယောက်ျားလည်းဟိုအိမ်တော်မှာဆိုလို့ရှိရင်ခေါင်းဖြစ်ဒီခေါင်းဖြစ်တယ်လို့ယောက်ျားတယောက်ကပြောတဲ့သဘောတရားသူ့ရဲ့ authority ကိုပြောတာမဟုတ်ဘဲနဲ့သူ့ရဲ့ responsibility လို့ပြောတယ်မိသားစုမှာသူတာဝန်ယူရမယ့်အရာကိုတမန်တော်ကြီးရှင်ဘောလူကဒီနေရာမှာမြင်စေတယ်လို့ပြော။ဘာလို့လဲဆိုတော့ကပ္ပဦးကျမ်းနဲ့အာဒံနဲ့ဧဝနဲ့လက်ထပ်ထိမ်းရတဲ့ခါမှာနှစ်ဦးဟာတော့တဦးတည်းပဲဖြစ်တယ်တသားတည်းပဲဖြစ်တယ်တသွေးတည်းပဲဖြစ်တယ်တကိုယ်တည်းပဲဖြစ်တယ်လို့ပြောတဲ့ဟာယောက်ျားကနည်းနည်းပူကောင်းတယ်မိမကနည်းပူကောင်းတယ်ဆိုတော့အစဉ်အဆက်ကိုတမန်ကျမ်းစာတော်မြတ်ထဲမှာသွန်သင်လာခဲ့တာမရှိပါဘူး။နော်ဒီနေရာမှာယောက်ျားကဦးကောင်းဖြစ်တယ်လို့ပြောတဲ့အခါမှာသူ့ရဲ့ authority ထက်စာလို့ရှိရင်တမန်တော်ကြီးရှင်ဘောလို့သူ့ရဲ့ responsibility လို့ပြောတယ်သူဒီလုတ်ကင်ဆောင်ရွက်ပေးရမယ်တာဝန်ရှိတဲ့အပိုင်းတွေမှာတာဝန်ယူဖို့ရန်အတွက်ပို့ပြီးတော့လမ်းညွှန်တယ်လို့ပဲနားလည်သဘောပေါက်လို့ရပါတယ်အပိုင်းငယ်24ရောက်တဲ့အခါကျအသင်းတော်ဒီခရစ်တော်ကြီးအုပ်ဆိုးတော်မူခြင်းကိုဝန်ခံတဲ့ကဲ့သို့မိမတို့ဒီလဲကိုယ်ခင်မွင့်အုပ်ဆိုးခြင်းကိုအရာရာ၌ဝန်ခံရကြမည်အပိုင်းငယ်25ကြောက်လာတဲ့အခါမှာတော့ကျွန်တော်တို့ဟလာအမျိုးသားတွေကိုတော့အချင်းယောက်ျားတို့ဆိုပြီးတော့တမန်တော်ကြီးရှင်ဘောလူကဆက်လက်ပြီးတော့အကြံပေးထားပါအဲ့တော့အပိုင်ငယ်27 22 23 24မှာဟလာနှိမ့်ချခြင်းအကြောင်းကိုပြောတယ်ဟလာအမျိုးသားဟာဟိုသူဦးဆောင်ရမယ့်အပိုင်းတွေသူတာဝန်ယူရမယ့်အပိုင်းတွေမှာဒီအိမ်တော်မှာတာဝန်ယူရမယ့်အလုပ်တွေကိုလုပ်ရမယ်လို့ပြောပါတချို့အမျိုးသားတွေဟာငါစကားအတီးလို့တော့သူတို့ကအိမ်တော်မှာပြောချင်တယ်ဒါပေမဲ့လည်းအိမ်တော်ရဲ့ဖူလုံရေးအိမ်တော်ရဲ့လုံခြုံရေးအိမ်တော်မှာသူတာဝန်ယူရမယ့်အပိုင်းတွေမှာမလုပ်တဲ့အမျိုးသားပေါင်းများစွာကိုကျွန်တော်တို့တွေ့ခဲ့ဘူးပါဒါကြောင့်မလို့ဒီမှာအဲ့လိုမျိုးပြန်ပြီးစဉ်းစားလိုက်လို့ရှိရင်ဒီကြမ်းချက်ကအမျိုးသားအမျိုးအိမ်တော်မှာအမျိုးသမီးနဲ့အမျိုးသားမှာအမျိုးသားအမျိုးသမီးတဲ့တာနေတယ်ဆိုတာမဟုတ်ဘဲနဲ့သူတာဝန်ယူရမယ့်အပိုင်းတွေဟာပို့ပြီးတော့ဒီနေရာမှာတမန်တော်ကြီးရှင်ဘောလူကဘယ်လိုပြောမလဲပို့ပြီးတော့ပေါ်လွင်အောင်သူကဆုံးမစကားကိုပြောပြခြင်းနဲ့ဆိုတာကိုလည်းပို့ပြီးတော့နားလည်နိုင်မှာအဲ့တော့အပိုင်ငယ်25မှာကြတော့အချင်းယောက်ျားတို့ဟလာအမျိုးသားတွေကိုပြောပါတယ်ခရစ်တော်ဒီအသင်းတော်ကိုချစ်တော်မူတကယ်ဆိုသင်တို့ဒီကိုယ့်ချင်းကိုယ့်ခင်မွန်းကိုချစ်ကြလောအဲ့တော့ဒီအမျိုးသားများကိုပြောတဲ့ဟာကိုလည်းနားထောင်တဲ့ခါမှာပို့ပြီးတော့ရှင်းလင်းလာအသင်းတော်ချစ်တယ်မလားဖခင်ခင်ချစ်တယ်မလားအဲ့ဒီလိုပဲမင်းရဲ့ခင်မွန်းဖြစ်တဲ့ဇနီးတယ်မင်းရဲ့အမျိုးသမီးကိုချစ်ပါဆိုတော့
အချက်နှစ်ချက်ပေါ့နော်ဟလာဖြတ်ပြီးတော့စဉ်းစားရတော့ပထမအပိုင်းငယ်27မှာနှိမ့်ချခြင်းရှိရမယ်နှစ်ယောက်စလုံးဟာဟောမမနာရီထားလို့ပြနင်ကြောပေးငါကြောပေးတယ်နင်မခေါ်ရင်ငါမခေါ်ဘူးဟာနင်မလုပ်ပေးငါအဲ့လိုမလုပ်ပဲနဲ့နှိမ့်ချခြင်းရှိရမယ်ဒုတိယတစ်ခုကတော့ responsibility ဆိုတဲ့တာဝန်ဖို့တရားကိုယူရမယ်ဆိုတာကျွန်တော်တို့သိမြင်ရလို့ဒီမှာကြတော့တမန်တော်ကြီးရှင်ဘောလူကချစ်ချင်းမြတ်တာတရားကြောင့်ဆပြီးတော့အပိုင်းငယ်25မှာပြောပါတယ်ပိုင်းငယ်26ရောက်တဲ့ခါကျအသိတော်ဒီတဲ့တန်ရှင်းလျက်အဖြစ်ကင်းလျက်ရှိသည့်ပြည့်၍အညစ်အကြေးတင်ခြင်းအရေးတွန့်ခြင်းမှစသည်တို့နှင့်လွတ်လပ်သည့်ဖြစ်အသေးတင့်တယ်လျက်ရှိသောအသိတော်ကိုခရစ်တော်သည်မိမိအားဆက်တာအံ့သောငါနှုတ်ကပတ်တော်ရေး၌ဆေးကြောခြင်းအဖြစ်စင်ကြယ်တန်ရှင်းစေမိအကြောင်းထိုအသိတော်အဖို့လူငါကိုယ့်ကိုယ်ကိုဆုံတော်မူ၏အဲ့တော့ဒီအေဖတ်ဩဝါဒစာအခန်းကြီး9ထဲမှာခင်မွန်းတယ်တွေဇနီးတယ်တွေအိမ်တော်ရှင်တွေကိုတမန်တော်ရှင်ဘောလူကမင်းတို့ရဲ့အိမ်တော်ပြုခြင်းဟာဘလောက်တောင်မှဘုရားသခင်ရဲ့အလိုတော်ထဲမှာရှိလေအသင်းတော်အတွက်အရေးကြီးလေဆိုတာမျိုးနှိုင်းရှင်ပြတဲ့ခါမှာခရစ်တော်နဲ့အသင်းတော်ရဲ့ဆက်ဆံရေးနဲ့သူကဒီအိမ်တော်တွေရဲ့ဆက်ဆံရေးကိုဒီနေရာမှာအများကြီးနှိုင်းရှင်ပြီးတော့ပြောပါတယ်အဲ့တော့26နဲ့29မှာခရစ်တော်ကအသင်းတော်ကိုတန်ရှင်းစေခြင်းမှာသူ့ရဲ့အသွေးတော်နဲ့ရွေးဝယ်တယ်ဟလားပြီးတဲ့အခါမှာနှုတ်ကပတ်တော်ရင်းနဲ့ဆေးကြောပြီးတဲ့အခါမှာတကယ်ကောင်းမွန်တဲ့အသင်းတော်အဖြစ်ဘုရားသခင်ရဲ့လက်ထက်ကိုဆက်တာစေခြင်းနဲ့ဆိုလိုမျိုးပဲကျွန်တော်တို့ရဲ့လည်းကျွန်တော်တို့ရဲ့ဟလားထိမ်းမြားလက်ထက်ချင်းကျွန်တော်တို့ရဲ့ဆက်ဆံရေးခင်မွန်းတယ်နဲ့ဇနီးတယ်ဆက်ဆံရေးမှာဟလားတကယ်အပြည့်ကင်းပြီးတော့တကယ်တန့်ရှင်ပြီးတော့တကယ်ကောင်းမွန်ပြီးတော့ကျွန်တော်တို့ရာတူအတူတန်ဖိုးထားတတ်တဲ့respect ကိုလေဒီနေရာမှာတမန်တော်ရှင်ဘောလူကကျွန်တော်တို့ကိုသိစေမြင်စေခြင်းနဲ့ဆိုတာကိုအဲဒီနေရာမှာကျွန်တော်တို့ကိုလာ effect over စာထဲမှာတမန်တော်ရှင်ဘောလူကပြောပါအဲ့တော့လက်ထက်တာဗာမားကြီးကျယ်ခမ်းနားလို့လဲကွာဟာအချိန်နဲ့အရွယ်ရောက်လာလူမြောက်ပေါ့မျိုးသားလေးတောင်းနေမျိုးသမီးတောင်းနေချစ်ခင်နှစ်သက်ပြီးတော့သဘောကျကြလို့ဒါပေမဲ့အဲ့ဒီဒီကျမ်းစာကိုဖတ်တဲ့အခါမှာကျွန်တော်အဲ့ချက်ပို့ပြီးတော့လွန်သွားတယ်မင်းတို့နှစ်ယောက်ရဲ့ထိတ်များလက်ထက်ချင်းဟာသိတံဘူးရှိတယ်ခရစ်တော်နဲ့အသင်းတော်ရဲ့ဆက်ဆံရေးရှိသူတို့ပဲခင်မွန်းတယ်နဲ့ဇနီးတယ်ဆက်ဆံရေးရလဲအဲ့ဒီအတိုင်းဖြစ်ကြမယ်လို့တမန်တော်ကြီးရှင်ဘောလူကပြောဘာလို့လဲဆိုတော့ကျွန်တော်ရဲ့မိသားစုတွေကမိသားစုလေးတွေမိသားစုလေးတွေအားဖြင့်ကျွန်တော်တို့အသင်းတော်ကိုတိဆောက်ကြရတာဟိုအသင်းတော်အဲ့ဒါနဲ့တိဆောက်ရတာဒီနော်အသင်းတော်ကြီးဆိုတာတသက်ချင်းမဟုတ်ဘူးဒီမိသားစုလေးတွေဒီလက်ထက်ထိများတဲ့မိသားစုလေးနောက်မှသူတို့ကလေးတွေရလာမယ်အဲတဖိဖိချင်းပေါ့အသက်ရွယ်ကြီးကြီးလာမယ်အဲ့ဒီမိသားစုလေးမိသားစုတွေကိုစုစည်းလိုက်ချင်အသင်းတော်ဖြစ်လာ။အဲအဲ့လိုမျိုးသွားပြီးတော့အဲ့တော့ဝိညာဉ်သဘောလေအဲ့တော့မဟုတ်ထိမ်းမလက်ထက်ချင်းဟာဟလာကိုကာယအားဖြင့်ဟလာသဘောကြကြလို့သူကချောလို့သူကတော့သပင်လေးရွှေလို့သူမှတက်တက်လေးပါလို့ပချိုင်လေးပါလို့ဆိုတော့ဟလာကိုကာယအားဖြင့်ဟလာဒီပေါင်းဖက်ချင်းပါတယ်လို့သူရဲ့စိတ်ဝိညာဉ်ပါတော့ဝိညာဉ်ရေးရာသဘောတရားလေဒီနေရာမှာထက်ဒီလက်ထက်ထိမ်းမချင်းဟာအသင်းတော်အတွက်ဟလာငါတို့တွေအစင်မပြေဘူးဆိုရင်ငါတို့တွေအပြစ်တင်စရာဖြစ်တယ်ဆိုရင်ငါတို့ရဲ့အသင်းတော်လည်းရှုံးကြစရာဖြစ်မယ်ငါတို့ရဲ့ဖျားသခင်ကိုလည်းရှုံးကြအဲ့ဒီထိအောင်ဝิญဉေးရာနဲ့ပတ်သက်ပြီးတော့ဒီလင်မယားနှစ်ယောက်ရဲ့ဒီအမျိုးသားတစ်ယောက်နဲ့အမျိုးသမီးတစ်ယောက်ရဲ့ဆက်ဆံရေးဟာလည်းပဲအသင်းတော်မှာသွားပြီးတော့ထင်ဟပ်စီတယ်ဆိုအဲကြောင့်မလို့ခရိယန်အသင်းတော်မှာဆိုများသောအားဖြင့်ခရိယန်အသင်းတော်ရဲ့ထိမ်းမြားလက်ထက်ခြင်းတွေကိုအသင်းတော်မှာလောက်ကြတယ်ဟလာထိမ်းမြားလက်ထက်ပြီးတဲ့ရှင်ဟလာကျွန်တော်သဘောကျတာဟလာတည်ခြင်းတရားသည်ကျွန်ုပ်တို့ကိုခွဲခွာသည့်တိုင်အောင်ဆိုတဲ့စကားကိုထိမ်းမြားလက်ထက်ခြင်းမင်္ဂလာဝတ်မှာပြောရတဲ့ခါမှာကျွန်တော်သိပြီးတော့သဘောကျပါတယ်ခွဲလို့မရတော့ဘူးဟလားကျွန်တော်တွေကဟလားဖျားသခင်ရွှေလူလို့ရှင်မှာထိမ်းမြားအတီးထိမ်းမြားလက်ထက်ထားတဲ့စီးလေးနဲ့ပေါင်းစည်းခြင်းလေးဟာခရစ်တော်နဲ့အသင်းတော်ရဲ့ပေါင်းစည်းခြင်းလိုမျိုးပဲအပြစ်တင်ခြင်းနဲ့ကင်းမှုလိုတယ်နှုတ်ကပတ်ရည်နဲ့ဆေးကြောထားပြီးတော့တန်ရှင်းစင်ကြယ်ပြီးတော့ဖျားသခင်ရွှေဒီမိသားစုတွေကလှပတာနဲ့ဆက်တာချင်းကိုခံရတဲ့အခြေအနေထိအောင်တမန်တော်ကြီးရှင်ဘောလူကကျွန်တော်တို့ကိုမြင်စေပါတယ်သိစေပါတယ်ဆိုတော့ကျွန်တော်ဒီနေရာမှာနားလည်သဘောပေါက်လို့ရပါတယ်။ငါအပိုင်းငယ်28ကိုဆက်တဲ့ခါထိုနည်းတူယောက်ျားတို့သည်မိကိုကိုချစ်ကဲ့သို့မိမိခင်မုန်းကိုချစ်ရကြမည်ခင်မုန်းကိုချစ်တော်သူသည်ကိုကိုချစ်တော်သူဖြစ်တယ်။ဒီမှာလည်းချစ်ချင်းမြတ်တာအကြောင်းဆက်ပြောတယ်နော်။ကိုသားကိုမချစ်ဘူးလားချစ်တာပေါ့။ကိုဘွားကိုမချစ်ဘူးလားဒီလိုမျိုးပဲကိုကိုကိုချစ်တယ်လို့ကိုယ့်ရဲ့ခင်မွန်းတယ်ကိုယ့်ရဲ့ဇနီးတယ်ဇနီးတယ်ကလည်းကိုယ့်ရဲ့ခင်မွန်းဘာလို့ဒီနှစ်ယောက်ကတသွေးတသားတည်းဖြစ်သွားတာနှစ်ယောက်ပေါင်းလို့တစ်ယောက်မဟုတ်ဘူးနှစ်ယောက်ပေါင်းလို့တစ်ယောက်ဖြစ်သွားတဲ့အခြေအနေမျိုးကိုဟလာဘုရားသခင်ကကျွန်တော်တို့ကိုမြင်ချင်ပါတယ်ဆိုတဲ့သဘောမျိုးကိုတမန်တော်ရှင်ဘောလိုကဒီနေရာမှာကျွန်တော်တို့ကိုပြောပြပါတယ်
ก็ตาเนี่ยสั่นเนี่ยกูมากูตากูมองตัวตัวเดียวไม่เอาไม่ใช่ครึ่งตัวที่เจ้าหน้ากูจุ้ยมวยปิ้วสูดออกมาเกิดตัวแค่เต็งตัวตัวที่มีมีตากูจุ้ยมวยปิ้วสูดได้ใจกูตากูมองในรูปแบบสิ่งเลยแม้ตัวไหนอยู่ได้ตัวแม้ตัวตาเพี้ยตัวแม่ตาเพี้ยตัวตัวจุ้ยมวยอะไรสั่งเสียวมาคือใส่กันแม่ตาวงจัวแม่กูเหงาแม่มาซาแม่ชิมยาแม่ฮัลโหลตัวตัวตัวใจยาแม่อะไรเดียวพี่อาจจะเดี๋ยวนี้เดียว เราไม่ต้องมีมีเรื่องเราไม่ตัวยี่ตาดีแบบพี่ตาเพ่ก็ดีมีตาสุดสุดพี่ลาบิสุดรู้ใช่ตามันเส้นทางเนี่ยมาสิสูรุตัวตะคุกุพี่ตาเนี่ยอะไรตัววิกว่าสุรามีมหัพเป็นเนี่ยจันโอรีเอสเซนยิมอยู่ฮะพี่อาทิตย์เขียนลูรอชีเดอตินดอนเนี่ยปุ่มพม่าได้บีดอ่ะพี่อาทิตย์เขียนจันโอรุกุมีจินเอสุราตั้งมันรู้ชิมบอลว่าที่เนี่ยมาตรีปีบ้านไปเนี่ยต้องเจอมาเกสินเซงอารุดี แต่เขียนพี่ยี่ตาโรยูโรโรอุ้งพี่จ่ายกูรอมีอิงกับพี่จ่ายฮะจันโอรุกูได้ยังเลยเว้ยเต็นโรยมีตาสูงเว้ยพี่เจ้าเลยต้องจะเดี๋ยวมาทัวร์จ้องยาวยาวจ้าดิก็มีบ้างกูส่งเว้ยก็เข็มมันไงมีเว้ยที่เป็นทัวร์ตัวนี้เอาดิตาตะกูรีพี่จ่ายต้องจะเนี่ยอียาดิลุนนั่นเนี่ยเราอยากพี่แต่เราจะโน้ตเปล่าพี่ยาเอ็มเดน นั่นเนี่ยเรียกพี่เดี๋ยวลุงเนี่ยเอาไปปองสิเราหมดข้าวจ้าเลยใช่โอ้พี่ตัวนี้นี่แหละแม่ก็ปองเลยแม่ก็หน้าอุ้งเส้นมือเยอะเลยตัวเล็กตัวเล็กกูตัวเฮ้ยลุงมีมะฮอบูใครยังนุ่ยแต่มาจังสารมีก็ต้นเต็นเนี่ยลุงอาจารย์มลูกกูมะปองสีกันมาเลยจนเราพิวใส่กูรู้เลยเราดูดแค่ยี่สิบตัวมาแล้วเราดูดแค่เส้นพี่เอ๋ละตัวเอ๋ตัวบ่รับรู้สิเลยง่ายตัวบ่รับรู้สิเลยเราเนี่ยเอาไปปองสีจีอ่ะพลูเลยฮัลโหลแต่มาจังสารมีก็
ီအနောက်ဘက်မှာအများကြီးပါတဲ့အတွက်ကြောင့်မို့ကျွန်တော်တို့ရဘဝအတ္တတာခီးလမ်းမှာခင်မွန်းတယ်ဇနီးတယ်ကျွန်တော်တို့ရှောက်လန်းတဲ့အခါမှာဖရာသခင်နဲ့သခင်ရှုခွတ်တော်ဖရာနဲ့သူကိုယ်တိုင်အသွေးသွန်းအသားတော်ကိုချိုးဖဲ့ခံပြီးတော့ပေးဆက်ခဲ့တဲ့အသင်းတော်ရဲ့ဆက်ဆံရေးမျိုးယေရှုခရစ်တော်နဲ့အသင်းတော်ကခွဲမရသလိုဟလာကျွန်တော်တို့ရဲ့ဆက်ဆံရေးကလည်းခွဲလို့မရဘူးဖြစ်တယ်ဆိုတာကိုလည်းနားလည်သဘောပေါက်စေပါအဲ့လိုမလို့တမန်တော်ရှင်ဘုလိုတော့တိတ်နည်းနည်းတယ်အဲ့လိုမျိုးကျွန်တော်တို့ပြောပါထို့သို့ဆိုတော့ခရစ်တော်နဲ့အသင်းတော်ကိုယူမှတ်၍ဆိုလိုပါတယ်လို့ပြောပါ33ရောင်တော့ရင်သင်တို့ဒီအတီတီကိုကိုကိုချစ်တကယ်သူကိုခင်မွန်းကိုချစ်ကြတော့မိမသည်လည်းကိုခင်မွန်းကိုယုံကြည်ခြင်းရှိကြတော့ဆိုတော့ဒီနေ့အဖော်ဝါစာအခန်းကြီး5အပိုင်ငယ်21ကနေ33မှာလာအင်အောင်မိသားစုတွေဘလို့အရာမျိုးတွေကျွန်တော်ရှောက်ရမှာလဲဘလို့ရှောက်ရမှာလဲခက်ခဲတာရှိရပါဘောနော်အဆင်မပြေတာရှိတာပေါ့စိတ်ညစ်စရာရှိကြတာပေါ့နော်တစ်ခါကျရင်အဖြေရှာမရတဲ့ပြဿနာတွေလည်းအင်အောင်မိသားစုအတွင်းမှာရှိနေတတ်ကြတယ်အဲ့လိုမျိုးဖြစ်လာလို့ရှင်တမန်တော်ရှင်ပေါ်လူပြောတဲ့ဒီကျမ်းစာတွေကျွန်တော်ဖတ်သွားခါမှာအချက်၄ချက်ကိုကျွန်တော်ကကောက်နှုတ်ပါပထမတစ်ခုကတော့နှိမ့်ချခြင်းအချင်းချင်းတယောက်ကိုတယောက်နှိမ့်ချမယ်ဒုတိယတစ်ချက်ကတော့ responsibility လို့ပြောတဲ့တာဝန်ဝတ္တရားဇနီးတရားယူရမယ်တာဝန်ဝတ္တရားရှိလို့ခင်မွန်းတရားယူရမယ်တာဝန်ဝတ္တရားရှိပါနောက်တစ်ခုကတော့ love လို့ခေါ်တဲ့ချစ်ချင်းမြတ်တာတရားဖြစ်ပါနောက်ဆုံးတစ်ခုက respect လို့ပြောတယ်တယောက်ကိုတယောက်လေးစားခြင်းဖြစ်ပါအဲ့ဒီအချက်၄ချက်ကဒီနေ့အဲ့ဒီအချက်လေးချက်ကိုအသင်းတော်မှာပွားရှာရင်လည်းတွေ့တယ်။အသင်းတော်မှာနှိမ့်ချမယ်။အသင်းတော်မှာလည်း responsibility ရှိတယ်။အသင်းတော်မှာလည်းချစ်ချင်းမြတ်တာရှိတယ်။အသင်းတော်မှာလည်း respect ရှိအဲ့လိုအသင်းတော်ထဲမှာလည်းအဲ့လိုသွားတာ။အဲ့ဒီအတိုင်းပဲအိမ်တော်မှာလည်းဒီလိုပဲသွားတာ။ကျွန်တော်နဲ့ကျွန်တော်တို့ကိုစိတ်ပညာဘာသာရပ်နဲ့သင်ပေးခဲ့တဲ့စိတ်ပညာပေါမောခဆရာသမားတစ်ယောက်ရှိပါတယ်။သူကအိမ်တော်ပြုတဲ့အခါမှာသူ့ရဲ့ဇနီးတဲ့ကခန့်ခန့်ချောချောတိတ်ပြီးတော့ဘယ်လိုပြောမလဲတော်တယ်တက်တယ်သွက်လက်တယ်ချောတယ်နော်ပျော်ရွှင်တဲ့အိမ်တော်လေးကဘယ်တော့မှမကြလိုက်နှစ်နှစ်ခွဲလောက်ပဲကြာလိုက်တယ်ဟလာအဲ့ဒီဆရာရဲ့ဇနီးတွေကကျမကြီးမကောင်းတော့ပဲနဲ့အိယာပေါ်မှာတခါတည်းလဲသွားပါတယ်ဆိုအိယာပေါ်မှာနှစ်ပေါင်း30လောက်အဲ့တော့ဆရာ3နှစ်လောက်ပဲချောမောလှပတဲ့ဇနီးတွေနဲ့အတူတူလမ်းလျှောက်နိုင်တဲ့အတူတူစားနိုင်တဲ့အတူတူလဲပတ်နိုင်နောက်ထပ်အနှစ်30ဒါကြတော့ဂရင်ပေါ်မှာပဲအဲကျွန်တော်သူ့အိမ်ရောက်တိုင်းမှာကျွန်တော်ခေါင်းထဲမှာအဲ့ဒီမိကုံအမြင်တယ်မှာဆရာဘာဖြစ်လို့များဒီအမျိုးသမီးကိုနော်3နှစ်လောက်လေးပဲကိုနဲ့အတူတူပျော်နိုင်ပြီးတော့နောက်တစ်ချိန်လောကဟိုမယူသေးစကားသူ့ရဲ့အနောက်အဖေးနောက်ဖေးဆွန့်တော့ကကျုံပေးနေရတာနော်ကြီးချိုးပေးရတယ်ကျုံပေးရတယ်ထမင်းခွန်ကျွေးရတယ်သူလည်းဘဲမှခီးဝေးထွက်လို့မရနိုင်နှစ်ပေါင်း30နှစ်ပေါင်း30လောက်ရုန်းကန်လှုပ်ရှားခဲ့တရက်ဆရာနဲ့ပြောတဲ့အခါမှာ
ဆရာကျွန်တော်ပါငါတို့ရဲ့ဆက်ဆံရေးကတာမန်မဟုတ်ဘူးလေကွာတဲ့တမန်တော်ကြီးရှင်ဘောလို့ပြောသလိုနက်နေတဲ့သဘောဆောင်တယ်တာဝန်ယူရတာရှိတယ်ချစ်ချင်းမြတ်တာရှိတယ်ယူတည်လေးစားရတာရှိတယ်တယောက်ကတောင်နှိမ့်ချခြင်းရှိရဒီလိုအခြေအနေဖြစ်လာတော့လေဒီအမျိုးသမီးကိုမဆွတ်မပယ်ပဲနဲ့တစ္ဆာရှိသွားနှစ်30လောက်ဂရင်ပေါ်မှာလဲနေတဲ့အမျိုးသမီးကိုပြုစုရင်းနဲ့ပဲဆရာယုံကြည်ခြင်းခံရတယ်ကျွန်တော်တို့ကိုအကောင်းဆုံးတိဆောက်ပြုပြင်ပြီးတော့ကောင်းသောလမ်းကိုပြနိုင်ခဲ့တဲ့ဟောအဲ့ဒီခရိယံအိမ်တော်ဆိုရင်ဒါကျွန်တော်ဘောရမှာတော့ကျွန်တော်အတွက်တော့အသိပြီးတော့အတုယူစရာကောင်းတဲ့ခရိယံအိမ်တော်တစ်ခုအဖြစ်ဖြစ်ပါတယ်ဆိုတဲ့အကြောင်းလည်းဒီနေရာမှာမှတ်ရရပါတော့ဆရာကိုလည်းသတိရခြင်းနဲ့အတူကျွန်တော်ပြောလိုပါဒါကြောင့်မို့ချစ်စွာသောညီကိုမောင်မတို့အိမ်တော်ပြုတာတကယ်ကိုမလွယ်ကူတဲ့ background မတူတဲ့လူနှစ်ယောက်ကတွေ့ဆုံပြီးတော့ဘဝတစ်ခုတိဆောက်ကြရတဲ့အခါမှာခက်ခဲခြင်းတွေစိတ်ပျက်ခြင်းတွေတယောက်ခုတယောက်အားမလိုရဲ့အားမရဖြစ်ခြင်းတွေအခက်အခဲတွေပြဿနာတွေအရင်ဖြစ်ခြင်းတွေစကားများခြင်းတွေစကားမပြောနိုင်ခြင်းတွေအများကြီးရှိတော်လဲပဲတမန်တော်ကြီးရှင်ဘောလို့ဒီနေ့ကျွန်တော်တို့ကို if all စာခန်းကြီးကအပိုင်ငယ်21ကနေ33မှာခွန်အားပေးထားတဲ့ဟာတယောက်ခုတယောက်နှိမ်ချခြင်းတာဝန်ဝတရားကျေပွန်ခြင်းချစ်ချင်းမြတ်တာရှိခြင်းတယောက်ခုတယောက်ယူသေးလေးစားခြင်းဟလာရှိပြီးတဲ့အခါမှာကျွန်တော်တို့ရဲ့ကြုံတွေ့နေရတဲ့အရာတွေကိုရင်ဆိုင်ကြော်ဖြတ်ပြီးတော့ဒါတနေ့မှာကျွန်တော်တို့တွေဒီဟလာခရစ်တော်ဒီအသင်းတော်ကိုအပြစ်ကင်းသောအသင်းတော်ဖြစ်ဖျားသခင်တန်ဆက်သသလိုမျိုးပဲကျွန်တော်တို့ရဲ့အိမ်တော်တွေကိုလည်းဟလာတနေ့တစ်ချိန်ဖျားသခင်နဲ့တွေ့တဲ့အချိန်မှာအကောင်းဆုံးဆက်သနိုင်ကြတဲ့အိမ်တော်တွေဖြစ်နိုင်ကြပါစေအခက်အခဲတွေရှိလို့ရှိရင်လည်းဟလာအတူတူကြော်ဖြတ်နိုင်ကြပါစေတယောက်ကိုတယောက်နှိမ့်ချခြင်းနဲ့ယူသေးခံစားခြင်းနဲ့ချစ်ချင်းမေတ္တာတရားနဲ့ဒီအိမ်တော်တွေကိုခိုင်မြဲအောင်ဗာဆံပြခရိယံအိမ်တော်များဖြစ်အသက်ရှင်နိုင်ကြတဲ့ဗာအိမ်တော်များဖြစ်နိုင်ကြပါစေလို့တိုက်တွန်းခွန်အားပေးနေပဲဒီတစ်ပတ်ကျွန်တော်ရဲ့အစီအစဉ်ကိုဒီမှာပဲရန်နာမှာဖြစ်ပါတယ်နားထောင်ခံယူတည်ဆောက်နေကြတဲ့အိမ်တော်ရှင်တွေရောအိမ်တော်ပြုဖို့ရန်အတွက်ပြင်ဆင်နေကြတဲ့ညီငယ်ညီမတွေအားလုံးလည်းပဲခွန်အားရပြီးတဲ့အခါမှာအကောင်းဆုံးပြင်ဆင်နိုင်ကြပါစေလို့ပြောဆိုရင်းနဲ့ပဲအဆုံးသက်ရန်နာမှာဖြစ်ပါတယ်အားလုံးရဲ့ပုံမှာဘုရားသခင်ရဲ့ကြွယ်ဝတဲ့ဂျေဇုမြတ်တာကျူနာရှိပါစေ။